အတင်းပြာပေးပြောင်းရွှေ့ခံခဲ့ရတဲ့ကြောက်ဖြူမျိုးကြောက်တလုံးမွတ်စလင် KCA စခန်းသစ်မှာနေထိုင်ကြတဲ့မွတ်စလင်ဒုက္ခသည်တွေဟာနေထိုင်ရေးတွေအဆင်မပြေကြဘူးလို့ပြောဆိုတဲ့သတင်းကိုကျမအင်မြတ်ခိုင်ကတင်ဆက်ပေးပါမယ်ကျောက်တလုံးကေစီရဲ့စကန်အသစ်ကိုစစ်ကောင်စီကဖိအားပေးမှုတွေကြောင့်ပြောင်းရွှေ့ခဲ့ရပေမယ့်မွ슬င်ဒုက္ခသည်တွေဟာကေစီရဲ့စကန်အသစ်မှာနေထိုင်ရတာအဆင်မပြေဘူးလို့စကန်မှာနေထိုင်သူတွေကပြောဆိုကြပါတယ်။ဒီအဟုတ်မှာနေရင်းရခဲ့ငကိုအဟုတ်မှာနေရင်ဒီဗမိပဲဖျားပလိုက်ဖို့အဲအတက်ကိုလဲရဖို့မလဲလဲမရဆိုပြီးဖောက်ပါမှာအဲအော်နဲ့ပြပါရဲ့ဆိုရီဖျားဖို့မိဖျားဖို့တနမဩဇာနာကမရှိမှာတနမကောင်းနဲ့လဲရပါအဲဒီမရပြုလက်မှုရာကပြီးနောက်တည်းဒီလက်ပြောင်းမပုံမှာစကရေကျုပ်တရားဇာတိကအသိကြီးတယ်ဆွတ်ကျွမ်းနဲ့ဘွတ်တိကျွမ်းနဲ့ကျော်လေးသားလက်ဒူဒီပါရီပွန်းလို့အစကတိကျုပ်တရားဇာဌာနဆိုင်ရာတွေအနေနဲ့မေလ31ရက်နေ့ကိုနောက်ဆုံးထားပြောင်းရွှေ့ပေးဖို့ဖိအားပေးမှုတွေရှိခဲ့ပေမဲ့အခုစကန်းတင်မှာလျှက်စင်မီအဆင်မပြေတာသွားလာရလမ်းပန်းဆက်သူရဲ့အဆင်မပြေတာတွေရှိနေတယ်လို့ဆိုပါတယ်သူကအော်နဲ့လောက်ပွိအော်နဲ့ထော်ပြီးတော့ကြီးအော်နဲ့လောက်ညဖိတ်လို့တော့ညပါရေဟာကိုကတော့မမကတော့မလာရှင်းသိပါရဲ့အရင်ကလေးသားအိမ်မှာဖက်မှာပဇိုပဇိုစူစူဝသိသိနဲ့လာရတော့ပြောခဲ့လို့ပါပါပြီးပြီမိမရပါဘူးစမိုင်းရီဆိုပြီးကိုမကပသာမတတ်နိုင်ခါမိမရပါရင်မိုင်းရီဆိုမှမိမနေရပါရဲ့ညီကဆိုလေးသားပဇိုစူဖို့စူခဲ့ပါရဟာဒီဆိုဇာရှေဆရာဟာဒီကအစမပြဝန်တိပြပါပါရဲ့ဝန်တိကရီတောက်ရီရီတောက်လိုက်ဝန်ပြလို့တွေ့ပါရဲ့ဒီဝန်တောင်းငယ်ဘယ်လိုစဖို့ဝန်ရီမနီမကောက်ခဲကပါဖို့ရီရီရီကြီးနဲ့ဒါအပြင်အသစ်ဆောက်လုပ်ပေးထားတဲ့စကန်တင်မှာနေအိမ်နဲ့အင်တာရီဟာလည်းဝေကွာသလိုရင်းနှီးမြှုပ်မှုတွေကြောင့်တကြီးရွေအိုတွေနဲ့ကလေးငယ်တွေဟာနေထိုင်ရတာပိုပြီးအခက်အခဲဖြစ်နေကြရတယ်လို့သိရပါတယ်နေအဆောင်တွေဟာလည်းခံခဲ့မှုမရှိသလိုနေအခြေဝန်းဟာအလျား12ပေအနက်22ပေသာရှိရလို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကြောက်ဖြူမျိုးနဲ့အုပ်ချုပ်ရေးမှုဦးမျိုးမင်းထွန်းကိုနေပြည်တော်ကဆက်သွင်းမေးမြန်းရမှာတော့သူကအခုလိုပြောဆိုပါတယ်။ဒီပါဦးမြန်မာစိုးလို့လောက်ကျွန်တော်တို့ရေစုပ်ဆက်တော်အစီအစဉ်ပို့ထားပြီးတာအဲ့မှာဒီဝန်ထမ်းနဲ့ဆက်စပ်ကိုတက်ပြီးဆုံးမယ်။အခုကရေစုပ်ဆက်တော်အစီအစဉ်ရှိတယ်။လေးလက်မပိုင်နဲ့အခုဆုံးအခုထုတ်လို့ရတယ်။ကျွန်တော်တို့ကြောက်ဖြူမျိုးမှာတော့မနစ်တော့မိုးကြီးတော့ရေမျိုးကြတာဘာလို့မှလုံးဝပဲသူတို့အဲ့လိုမျိုးကျွန်တော်တို့ကဟုတ်ပြီလက်ကထားတဲ့ထဲမှာမပါဘူးလို့ပြောချင်တာ။ကျောက်တလုံးကစီရေးစခန်းတစ်ကိုစခန်းဟောင်းနဲ့မနေမဝင်းလေကွင်းပြစ်မှာဆောက်လုပ်ထားတာဖြစ်ပြီးကစီရေးစခန်းအနေနဲ့ဖြတ်သိမ်းပြီးတော့ရက်ွက်ကြီးရွာအသွင်ပြောင်းလဲကပြီးခဲ့တဲ့2022ခုနှစ်အစောပိုင်းမှာပြန်လည်တည်ဆောက်ခဲ့တာဖြစ်ပါတယ်။ကျောက်တလုံးကစီရေးစခန်းတစ်ဟာ2012ခုနှစ်အရေးခင်ပြီးမှစတင်တည်ဆောက်ခဲ့တာဖြစ်ပြီးကျောက်ဖြူမျိုးပိုက်ဆက်ရက်ွက်ကမွတ်စလင်ဒုက္ခသည်အများစုနေထိုင်တဲ့ကစီရေးစခန်းတစ်ခုဖြစ်ပါတယ်။